ဇွန်လ19ရက်နေ့ကအိန္ဒိယနိုင်ငံရှိပိုင်းရှိတောင်ပေါ်ပန်းဖြေမြို့ဖြစ်တဲ့ဒါဂျီလင်မြို့မှာနံပါတ်တုတ်ကင်ဆောင်ထားတဲ့ရဲတပ်ဖွဲ့ဝင်နဲ့ရာပေါင်းများစွာရှိတဲ့ဆန္ဒပြသူတွေကြားအထီးဂယုံဖြစ်ပွားခဲ့ပြီးရဲတပ်ဖွဲ့ကမြေယူဒဏ်ငွေအသုံးပြုကလူစုခွဲခဲ့ရတယ်လို့သိရပါတယ်။ ခီးသွားရာသီရဲ့အစီကားဆုံးချိန်မှာပဲဒါဂျီလင်မြို့မှာကာလရှည်ကြာတအုပ်နွေနွေဖြစ်နေခဲ့တဲ့ခွဲထွက်ရေးလှုပ်ရှားမှုတွေနဲ့ပတ်သက်ပြီးအခုလိုစုပူအုံကြွမှုတွေဖြစ်ပေါ်ခဲ့တာဖြစ်ပါတယ်။ဆန္ဒပြသူတွေနဲ့ရဲတပ်ဖွဲ့ဝင်တွေကြားမှာအထီးဂယုံဖြစ်ပွားမှုတွေနဲ့မီးရှို့တိုက်ခိုက်မှုတွေကြောင့်အနည်းဆုံးလူ12ဦးဒဏ်ရာရရှိခဲ့ပြီးပုံမှန်အားဖြင့်လူစီကားနေတတ်တဲ့အဲ
တွက်တောင်မော်ပန်းဖြေစခန်းနေစီခီးသွွားတွေအများဆုံးလာလို့ရှိရဲ့ခီးသွွားရာသီကာလမှာပဲဒါဂျီလင်မြို့မှာအခုလိုစူပူအောင်ကြွမှုတွေဖြစ်ပေါ်ခဲ့တာဖြစ်ပါတယ်ဇွန်လ18ရက်နေ့မှာဒါဂျီလင်မြို့ရဲ့လမ်းမတွေမှာအဖြူရောင်မီးခိုးလုံးကြီးတွေတလိမ့်လိမ့်တက်လာပုံကိုမြင်တွေ့နိုင်လို့အထီးကရုံနှိမ်နေရေးရဲတပ်ဖွဲ့ဝင်တွေဒါဇင်ပေါင်းများစွာဟာလည်းပြည်နယ်အသစ်ထူထောင်ပေးဖို့ဒေါသကြီးတောင်းဆိုနေတဲ့လူကြီးနဲ့ရုံးရင်းဆန်ခတ်ဖြစ်ပွားခဲ့တယ်လို့သိရပါတယ်။ဒါကြောင့်လဲအာနာပိုင်တွေဟာစစ်တပ်ကိုအလင်းအမြန်ချထားခဲ့ရတယ်လို့လည်းသိရပါတယ်။ဒေသတွင်းစုံစမ်းစစ်ဆေးရာရှိချုပ်အန်နူရှမာကဆန္ဒပြသူတွေဟာကြောက်တုံးတွေပလင်းတွေနဲ့ပြစ်ပေါက်ခဲ့တာကြောင့်ရဲတပ်ဖွဲ့ဝင်တွေကမြေယိုဓာတ်ငွေပါတဲ့ကြီးစံတွေကိုမလွဲမရှောင်သာအသုံးပြုခဲ့ရတာဖြစ်ကြောင်းနဲ့ရဲတပ်ဖွဲ့ဝင်အများပြားဒဏ်ရာရရှိခဲ့လို့ AFP သတင်းဌာနကပြောပါရယ်။တောင်ကုန်းဒေသဖြစ်တဲ့ဒါဂျီလင်မြို့ဟာဒါဂျီလင်လက်ဖက်6ကြောင့်လူသေများထင်ရှားလို့နယူးဂျာပိုင်ဂရီကနေ88ကီလိုမီတာအကွာဝေးရှိတဲ့တောင်ပေါ်ရထားစီးခီးစဉ်ဖြစ်တဲ့ Twin Train ကြောင့်လည်းလူသေများလို့သိရပါရယ်။ဒါပေမဲ့လည်းအခုလိုစူပူမှုတွေဖြစ်ပွားနေတာကြောင့်အဲ့ဒီမြို့ရဲ့အဓိကကျတဲ့ခီးသွွားလုပ်ငန်းအတွက်ကြီးမားတဲ့ထိုးနှက်ချက်တစ်ခုဖြစ်လာခဲ့ပြီးပုံမှန်အားဖြင့်ခီးသွွားရင်စီကားနေတဲ့အဲ့ဒီမြို့မှာဈေးဆိုင်တွေစာတင်ကြောင်းတွေနဲ့ဘန်တွေပိတ်သိမ်းထားတာကြောင့်တိတ်ဆိတ်ခြောက်ကပ်နေရလို့သိရပါဗျ။ဒေတာရင်းရဲတပ်ဖွဲ့ဟာခွဲထွက်ရေးလှုပ်ရှားမှုကိုဦးဆောင်နေတဲ့ဂေါ်ရခါဂျမ်မုတ်ဒီမော်ချာ GGM အဖွဲ့ဝင်တွေရဲ့ရုံးခန်းတွေနဲ့နေအိမ်တွေကိုစီးနှင်းရှာဖွေမှုတွေပြုလုပ်ခဲ့ပြီးတဲ့နောက်မှာအခုလိုစူပူအောင်ကြွမှုတွေဖြစ်ပေါ်လာခဲ့တာဖြစ်တယ်လို့လည်းသိရပါဗျ။